့ channel လေးပေါ့နော်ကိုယ့်ရဲ့ဓာတ်လေးကူက channel လေးဖြစ်ပါတယ်ပေါင်ကြီးဟိုဘက်အကျော်မှာတော့အဲ့လိုမြေကွက်တေးလေးတစ်ကွက်တော့ဝယ်ထားတယ်40 60ပါပဲတိမ်ပင်လေကြည့်စင်လေဆိုပြီးဝယ်ထားလိုက်တာတောင်းချီတော့ဟိုသဘောကျလို့ဝယ်တော့ကိုယ်ငွေငွေလေးတွေကအဲ့လိုချောင်းလေးတွေစမ်းချောင်းလေးတွေပဲchain လေးပေါ့နော်ဟိုရဲ့ဒါလှဲကူက chain လေးဖြစ်ပါတယ်အဲဟိုဒီနေ့ကဟိုကီနဲ့အတူတူဘို့တို့လာပြီးတော့ခောက်ဆဲပြုတ်စားကြင်လို့ပြီးတော့ဘူ chain လေးလာပြီးကြည်ရအဓိကဟို chain ထဲမှာအပင်လေးတွေဆိုက်ခိုင်းထားတာလေးလာလာပြီးတော့ဟိုလာကြည်ရတော့ပေါ့ Okay မကာဒီလေးတွေစီးနေပြီဆိုတော့ပြတာလေးရလေမလာကာဒီလို့ခေါ်ရတိလားအားတတိလားတမြင်ဘူးလားမမြင်ဘူးနော်ဒါပထမဆုံးမြင်ဘူးလားဟလားဒါတော့ဟိုအပင်ပုပုလေးနဲ့ပေါက်နေတာပေါ့နော်။ဘာဖြစ်လို့ဟိုဒီအပင်လေးတွေမမြန်ဆဆန်လေးတီးလာဆိုတော့ဟိုဝမ်းတာပေါ့။ဘာဖြစ်လို့လဲဆိုတော့ဟိုအပင်အကြီးအထိမဆောင်ရဘူးပေါ့နော်။အဘကိုဗစ်မှာကလေးကဘုရအပင်နေစိုက်တယ်လေ။ဘုရအိမ်မမဟိုအေခေါမိုးပေါ်စိုက်ခင်းလုပ်တဲ့အချိန်မှာအမြေရှိရင်ကောင်းမှာပဲပေါ့နော်။အဲ့နဲ့အတိတွေအတိတယောက်ချီရတော့မမြေငှားပြီးတော့စိုက်မယ်ပေါ့အဲ့လိုစိတ်ကူးတာ။နောက်ကြတော့ဟိုသူများကလည်းသူတို့မြေကြတော့လည်းဘယ်ပေးချင်မှာ။အဲ့ねโอเคငါပတ်ဆိုင်ရှိလို့ရှင်တော့ငါမြေလေးနည်းနည်းဝယ်မယ်ပေါ့နော်စိတ်ကူထားပြီးတော့အာကိုဗစ်မှာကလေးစိတ်ကူထားတာပေါ့နောက်ကြတော့ဟိုအဲအိမ်ပြန်ရောက်လာတဲ့ချိန်ကျဝယ်ဖြစ်သွားတာပေါ့နော်ဆိုတော့ဟို channel ကြီးလေးနဲ့အဲ့လိုမျိုးနေရတဲ့ live ကိုသဘောကျလို့လေအိမ်ထဲမှာကြီးပဲနေရတာမွန့်ချက်တယ်မွန့်ချက်တယ်လို့ခံစားမိရဲ့အချိန်တိုင်းအဲ့လိုတစ်ပင်လေးနဲ့အဲ့လိုအေးချမ်းလေးနေချင်လို့ပါဒီမှာခုလိုက်လိုက်ခုလိုက်ရမလားပြီးတော့မဖက်ဒုက္ခနော်ကြောင်မကလာတီစားပါပြီပြိတ္တကြီးစားပါအောင်ရှင်ကျမတို့ကျမရဲ့မကလာတီဘယ်နှလုံးနဲ့တစ်လုံးနှလုံးမကလာပင်နည်းနည်းပင်တရက်ပင်အများဆုံးပဲတရက်ပင်ကတော့အစုံပဲစိုက်ထားတယ်ရှိသမျှအလိုအမျိုးတော်တော်များများစိုက်ထားတယ်ဒါပေမဲ့ဟိုတချို့အရင်ရှားပါးတဲ့မျိုးတော့မရှိသေးဘူးပေါ့နော်အဲ့ဒါလည်းစိုက်ဖို့တော့ရှိပါတယ်မရသေးလို့အများဆုံးကဒုံရက်တည်းအဲ့လိုဘွားစားပင်တီးပင်နေလဲစိုက်တယ်ဟိုအတီးနှံပင်နေလဲစိုက်တာပေါ့နော်အဘူအိုင်အားရလာပါတယ်ဘူအိုင်တော့တပတ်တစ်ခါလောက်လာတယ်မအားတော့လဲအဲ့လိုနှစ်ပတ်တစ်ခါတစ်လတစ်ခါလောက်လာပါတယ်အဲတေကြတော့ဒီဟိုအဲ့လိုမျိုးဟိုတစ်လတော့နှစ်ခါလောက်တော့ရောက်ဖြစ်တယ်ဘလို့အချိန်မျိုးတွေလာလဲဆိုလို့ရှိရှင်ဒီလိုပဲငါ့ချန်ထဲမှာတက်မလားဟဲ့ငါအသီးပင်စားပင်နေဖြစ်နေပြီလားဗောလာလာကြည့်ပြီလာလာခူးတာအဲ့နဲ့အရင်ကြီးကအရင်လူတွေကတော့ပြောကြပါတယ်ဂျက်စီကလည်းအကုန်ခံပြီးတော့အပေတော်တော်ခူးတယ်ပြီးတော့လည်းခူးလာတယ်ကစုံရက်တွေအဲ့ဘာလို့ဘူပြောပါတယ်ကြိုက်တယ်ဒီရပင်ကအဲဟိုအထဲမှာနေတော့ဆိုရှင်အဲမကြီးပင်တပင်ရှိရဲ့အဲတော်တော်ခူပြီးတော့အဲ့ဒီဟာကိုပဲတော်တော်တုတ်စားပါဘောအဲ့တော့ဟိုဟိုမကြီးရပင်ရဲ့တံပိုးကိုတိလာပြီးတော့အဲ့မှာအရွက်တွေကိုလူကြီးတွေကပြောပါဘောနော်အဲအရွက်တွေကိုချွတ်ချွေပြီးတော့ထားခဲ့ဗောအဲ့ကြောင့်သူကအဲ့လိုမကြီးရအစ်တစ်ကလေးတွေပောက်တယ်ဗောမမြန်ပောက်တယ်ဆိုတော့တကယ်လို့တော့ဟုတ်တယ်ပောက်တယ်တိလာမကြီးပင်ကအမှတ်တရဖြစ်တော့မကြီးပင်ပြန်ဆိုက်ထားဗောပုံပြောင်းပြီးတော့ပြန်ဆောင်ပါမလားလောလောဆယ်ကဘိုးလည်းမနေသေးရနဲ့ဟိုအဖြစ်ကလေးပဲပေါ့နော်ဟိုဟိုဟိုအလှလေးပဲဆောက်ထားလိုက်တာဟိုရိုင်းတော့မလှဘူးဆိုတော့ဖြစ်ကလေးဆောက်လိုက်တာပေါ့နော်ဘို renown ဘက်မှာဘိုးသွားတဲဘူးတယ်အဲ့တော့ music ဟိုတန်းနေ legend တစ်ခေါက်ဓပုံလေးအောင်တင်ဖို့တယ်တန်းနေ legend တချင်းလေးနဲ့ရိုက်ပြီးတော့အဲ့ဒီအိမ်လေးက तू ကတစ်သားအိမ်ပေါ့နော်အချွန်လေးအဲ့ဒါမှ तू ကမှန်လေးနဲ့ဆောက်ပြီးတော့ဘေးနားကနေတစ်ပင်လေးတွေကနေပြီးတော့တွေ့တက်ပြီးတော့အရန်လှတယ်အဲ့လိုမျိုးလေးတော့ဆောက်ချင်တယ်အဲ့လိုမျိုးစိတ်ကူထားပါတယ်အခုလောလောဆယ်တော့ဘာသာလေးလည်းအများကြီးအကုန်မခံနိုင်သေးရနဲ့ဒီလိုဖြစ်တယ်လို့လေးဆောက်ထားပါဟုတ်ဒီကအတက်ကဒ
ี่ยนักว่าช่องพี่มาคู่กับพี่ตัวนั้นเขาเดี๋ยวดีก็เราช่องพี่ช่องชีลูเว่ยพี่ดาวน้องเขาช่องชีเนาะผมไม่ชิงบ่ช่องชีเนาะตัวบ่จ้าลูเว่ยเพราะว่าเงี้ยลีเดียลูช่องลีดีสั้นจังลีตัวบ่จ้าอันนี้มาเลยมาอินเทอร์ตัวว่าหนุ่มลีไปเทมาว่าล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 าทีนี้มาตั้งเงี้ยจริงนี่เนี่ยขอพี่ก่อนลาไม่รู้สิ่งที่เชื่อตั้งเงี้ยจริงเนี่ยเลยลาเชนนะအဲဘဝချမ်းဟိုဘောနောဟိုပြုပြင်စေကာလာတွေဖြစ်နေတော့အတိရွတ်တရားကိုလိုချင်တဲ့လောက်တွေမပေါက်နေသေးတော့တငယ်ချင်းတွေကိုခေါ်ပြီးတော့အားနာတော့ဒီလောက်ပဲအများကြီးတော့မထည့်တော့ဘူးနော်ဟိုဘာဆိုတော့အခောက်ဆွဲတထုတ်တယ်မို့လို့ဘူရှမ်ပီတောင်ကြီးဟိုဘက်အကျော်မှာတော့အဲ့လိုမြေကွက်တသေးလေးတစ်ကွက်တော့ဝယ်ထားတယ်40 60ပါပဲအဲ့မှာတော့ဟိုတိတ်တော့မတို့တက်သေးပါဘူးဒါပေမဲ့အဲ့တော့တိမ်ပင်လေကြည့်စင်နေဆိုပြီးဝယ်ထားလိုက်တာကြာပြီတစ်နှစ်ကျော်ပြီတစ်နှစ်ကျော်ပြီတိမ်ပင်လေကြည့်စင်နေဆိုပြီးဝယ်ထားလိုက်တာပေါ့နော်နောက်တစ်ခေါက်ပေါ်မှာထပ်ဝယ်မလဲဆိုတော့ဒီလိုမျောပြီးတော့သဘောကျတယ်မျောပြီးကဘာလို့ကြိုက်တာလဲဆိုတော့တစ်ပင်နေအများကြီးနဲ့အေးပြီးတော့ရေကောင်းတယ်ပေါ့နော်ကိုရီးယားကားရဲ့နေရာမှာတော့ဒီလိုစားတာနော်သူတို့ကပြဒီလိုစားတာကိုဘေးနားမှာအဲ့လိုချောင်းလေးတွေအမြစ်လေးတွေအဲ့လိုစမ်းချောင်းလေးရှိရပူကြိုက်တာပေါ့နော်အဲ့လိုမျိုးဘွားလေးမှာနေချင်တယ်အဓိကတော့ဒီကောင်းကြီးကိုခေါ်ရမှာဒီကောင်းကြီးကိုခေါ်ရမှာကျော်ရရချက်ဖို့ကောင်းလားပူပူဟိုတနေ့ကအိမ်မြန်နှုတ်ကြရယ်အဲ့ဒါသူထိုင်ဆောင်နေရမအိပ်ဘူးထိုင်ဆောင်နေရအနေနဲ့တနာယူခွဲမှပြန်ရတယ်တနေ့တခါထွက်တယ်လို့ဖြစ်နေအနေနဲ့နည်းနည်းနှုတ်ကြွားအဲ့ဒါသူမအိပ်ဘဲနဲ့ဆောင်နေရပြန်ပြရအပူပူဟိုအိမ်ရောက်သူအိမ်ဝင်တက်တော့ပူဝင်တက်တူတိတ်တာတော့၃တက်တောင်သူတက်အဲ့အပေါ်မှာသူလာတက်အိပ်ပြီးတယ်ပြီးတော့မနေ့ကျတော့လေပုံမှန်ဆို9နိုင်ခွဲ6နိုင်ဆိုရင်သူကသေးပေါက်တယ်လမ်းလျှောက်တယ်အိပါဘာညကုကောက်လုပ်တယ်ပြီးတော့မှသူချမင်းစားပါဘောနော်အဲ့နေရာလေသူလုံးဝမထနိုင်10နိုင်ထိပူပူ10နိုင်ထိအိပ်တယ်သူလည်း10နိုင်ထိမှနိုးတယ်အရန်ချစ်ဖို့ကောင်းတဲ့အဖော်ကောင်းပေါ့နော်အဲ့လိုကို့ဘောကို့အိမ်ပြန်လာတာကိုစောင့်နေတဲ့မကူချဲ့လူရှိနေရဆိုတာဝန်တာဘို့တော့တော့သူများနေမတူအရန်ပြောရပေါ့အရင်တော့ဆိုအဖွားအမြဲစောင့်နေရလေအခုတော့သူစောင့်နေရပေါ့နော်ဖွားကိုလည်းလွမ်းတာ